ကျွန်တော်တို့ရဲ့ channel ကိုကြည့်ချူအပ်ပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကဲမျိုးတို့မင်္ဂလာညချမ်းပါမင်္ဂလာညချမ်းပါเนาะပွဲပွဲရတော့ပွဲရတော့ပွဲရတော့ကြီးလှနေပြီဒီလားပွဲရတော့ကြီးလှနေပြီเนาะတော့နည်းနည်းလေး share ပေးလောက်เนาะမနေ့ကကိုမင်းကဟိုစားပေါ့ကျွန်တော်အတင်ပရိတာကိစ္စလေးလုပ်လိုက်လို့တော့ကျွန်တော်လူချစ်ကိစ္စလေးပေါ့เนาะနိုင်ငံအရေးနိုင်ငံအရေးပေါ့နော်နိုင်ငံအရေးကိစ္စလေးကျွန်တော်လက်ရှိမှာတင်းသားကြီးတိုင်းအေဂျင့်မို့အတွက်အကြံပတ်တွေနဲ့အကြံပတ်တွေနဲ့နော်အကြံပတ်တွေနဲ့ဟိုနိုင်ငံတက်မတော်ဓာရီနိုင်ငံမျိုးချစ်အဖွဲ့အစည်းတွေနိုင်ငံပြည်သူစစ်နော်ပြည်သူကနေပေါက်ဖွားလာတဲ့ပြည်သူစစ်အဖွဲ့တွေနဲ့နော်ကစားတဲ့ပွဲလေးနော်အခုလက်ရှိမှာအခုနန်းတောင်မှာကျွန်တော်တို့တက်မတော်သားရင်တိုက်ပွဲဖြစ်နေတယ်နော်အာတိုက်ပွဲခုဖြစ်နေတယ်နော်ဒီကောင်းလေးလာပြီးတော့နန်းတောင်ကိုလာပြီးတော့ဟို6ပြစ်ပြေးပေါ့အဲလေနော်ဒီကောင်းလေးဒီကောင်းလေးအခုတုံနှင်းသားကြီးတိုင်းပလောမျိုးနဲ့နန်းတောင်မှာအခုကျွန်တော်တက်မတော်သားတွေနဲ့ဟာလာအကျန်းဗရတ်တွေနဲ့အခုတိုက်ပွဲဖြစ်နေတယ်နော်အခုတိုက်ပွဲဖြစ်နေတယ်ဟာလာဒီကောင်းလေးကဟိုဥစားပေါ့ရန်လာစတယ်သိလားနော်နန်းတောင်ကိုရန်လာစတယ်နော်အခုတိုက်ပွဲဖြစ်နေတယ်ဘာမှမပူနဲ့မနေ့ကကိုမင်းမပြောလိုက်ရဘူးနော်မနေ့ကဖြစ်သွားတဲ့တိုက်ပွဲမှာကျွန်တော်တက်မတော်သား6ယောက်လည်းမကြဘူးတယောက်မှကိုဒဏ်ရာမရဘူးဒီကောင်းနေခွေးပြေးဝပြေးပြေးပြီးတော့ဂျောင်းပိတ်နေတာเนาะကျွန်တော်နောက်ကြရင်တိကျပြောပြမယ်အခုလက်ရှိမှာတင်းသားကြီးတိုင်းပလောမှာရှိတဲ့နန်းတောင်ရွာမှာနန်းတောင်ဂိတ်မှာကျွန်တော်တက်မတော်သားတွေနဲ့ PDF တွေနဲ့အခုတိုက်ပွဲဖြစ်နေတယ်เนาะတိုက်ပွဲဖြစ်နေတယ်ဒါပဲမပူနဲ့เนาะတက်မတော်ကိုလာပြီးတော့ဟာလာလာမတောက်နဲ့ဟိုတောက်ချာမှာเนาะအခုတိုက်ဟိုသာတက်ဟိုနန်းတောင်မှာအခုတိုက်ပွဲဖြစ်နေပြီမဲ့ပလောကုန်းမှာရှိတဲ့เนาะပလောကုန်းမှာရှိတဲ့ပြည်သူစစ်တွေနဲ့တက်မတော်သားလေးတွေစတန်းပိုင်လုထားပါသတိဝိရိယရှိပါပလောကုန်းမှာရှိတဲ့เนาะပြည်သူစစ်ခေါင်းဆောင်ကိုကလားနေရေเนาะကိုညေเนาะ fighting မှာเนาะစနစ်တကျနဲ့တိတိကျကျနဲ့နေပါဒီကောင်တွေကနန်းတောင်ကိုအယောင်ပြလာပစ်ပြီးတော့ပလောကုန်းကိုဝင်စီးမဲ့ပုံစံရှိတယ်เนาะပလောကုန်းမှာရှိတဲ့တက်မတော်သားလေးတွေနဲ့ပြည်သူစစ်လေးတွေเนาะနော်ပြည်သူစစ်ကလေးတွေနော်ဂလူးဆိုင်ပါပြည်သူစစ်ညီကိုတွေရဲ့တက်မတော်သားလေးတွေရဲ့ဂလူးဆိုင်ပါနော်နန်းတောင်ကိုအယောင်ပြပစ်ပြီးတော့ပလောကုန်းကိုဝင်စီးလိမ့်မယ်နော်သူတို့ viewer လောက်ကတော့ကိုမင်းတို့ကတနာတယ်လို့ပြောလိုက်မယ်နော်နော်ကိုမင်းတို့ကတနာတယ်လို့ပြောလိုက်မယ်နော်နန်းတောင်မှာအခုဖြစ်နေတယ်နော်မနေ့ကပလောကုန်းမှာသူတို့တင်ထားတယ်ပလော PDF မှာတင်ထားတဲ့ဟာလေးကျွန်တော်ဖတ်ပြပေးမယ်နော်တက်မတော်သားကတယောက်မှတင်မတော်သားတွေတယောက်မှအကြုံမရှိပါဘူးเนาะသူတို့မနေ့က28ရက်နေ့ကတဲ့ပလောမျိုးနယ်နန်းတောင်ကြေးရွာတင်းနဲ့တဆွဲသွားသောစစ်ကောင်စီတပ်နဲ့ပလောဗရတ်တွေနဲ့မဟာမိတ်ဗရတ်တွေနဲ့เนาะမနေ့6နိုင်ကျွန်တော်ပြောတယ်မလားမနေ့ကမနေ့6နိုင်ကြီးမှာဟာလာပလောကုန်းကိုအယောင်ပြပြီးတော့ဖွင့်ထားတဲ့အချိန်မှာဒီကောင်နေနန်းတောင်ကိုမနေ့6နိုင်ကြီးကနေလာတိုက်တယ်ဟာလာမနေ့9နိုင်ကြီးမှာပြီးသွားတယ်ဆိုရကျွန်တော်လိုက်မှာပြောထားတယ်မလားကျွန်တော်တက်မတော်သားလေးတွေတယောက်မှမကြပါဘူးနော်ဒီကောင်းနေခွေးပြေးဝပြေးပြေးပြောဂျောင်းနောင်ပိတ်ခံလိုက်ရပါတယ်နော်ဒီကောင်းနေခွေးပြေးဝပြေးပြေးရင်းနဲ့လမ်းမရောက်သွားတာနော်ကျွန်တော်တက်မတော်ဘက်ကနေလိုက်လံပစ်ခတ်တဲ့အချိန်မှာလက်နက်ကြီးတွေပစ်ခုပေးမယ်ဗျာတက်မတော်185ကနေလက်နက်ကြီးတွေပစ်ခုပေးတယ်ဟာလာမြေပြင်ထိုးစစ်ထိုးတဲ့တက်မတော်သားတွေကလိုက်လံပစ်ခတ်တဲ့အချိန်မှာဒီကောင်းနေဟာလာခွေးပြေးဝပြေးပြေးရင်းနဲ့နော်လမ်းမပြီးတော့ဂျောင်းနောင်ပိတ်နေတယ်ညနေကျမှဒီကောင်းနေထွက်ပြေးရတာနော်အဲ့ဒါလေးတီးစေခြင်းလို့မနေ့ကကိုမင်းကပရိုက်တာလုပ်ငန်းလုပ်နေလို့မို့လို့နော်အခုနန်းတောင်မှာနော်ဟိုတိုက်ပွဲအသေးလေးပေါ့ဗျာနော်အသေးလေးဖြစ်နေတယ်နော်ပလောကုန်းမှာရှိတဲ့ပြည်သူစစ်ခေါင်းဆောင်ကြီးကိုကလားနေနဲ့နော်တက်မတော်သားလေးတွေယူဆိုင်ပါကောင်းကင်ရံမှာ drone မီးလေးတွေလင်းလာတယ်ဆိုရင်ဘယ်သူအမိတ်မှစောင့်မနေနဲ့နော်ပြစ်တာချော့နော်ဒီကောင်းလေးလက်ထဲမှာ drone တွေပါလာတယ်နော်ဒီကောင်းလေးဗရတ်ထဲမှာဒရုန်းတွေပါလာတယ်။ကောင်းကင်ရံနားမှာကိုယ့်ရွာနားမှာဝဲလာတဲ့ညဆိုတော့မီးအလင်းပါတယ်။သိလားဒရုန်းမှာမီးလေးတွေပါတယ်။နော်ပလောကုန်းပတ်ဝန်းကျင်နော်ဝတ်တိုးနန်းတောင်ကနေတက်လာတဲ့ဟာလားမီးအစိမ်းလေးတွေမြင်ပြစ်တာချနော်ဘသူအမိတ်မဆောင်မလို့နဲ့နော်ကိုပြည်သူရဲ့ညီကိုလေးနော်ပြည်သူစစ်ညီကိုလေးတွေနော်ကိုယ့်ရွာပေါ်မှာဝဲလာတဲ့ဒရုန်းတစ်ခုဘာပဲဖြစ်ဖြစ်နော်မီးအနီလေးတွေတက်လာပြီဆိုပြစ်တာချနော်ကျွန်တော်ကောင်းနေလဲကြိုက်တယ်ကိုမင်းဟုတ်တယ်တဲ့ဟာလာနီနီမင်းနဲ့ပြစ်တာချော့နော်
ကိုဒီပလောကုံးပလောကုံးအကြောင်းဝဲနေတယ်ဆိုပြစ်တာချာနော်ဒီကောင်းလေးလက်ထက်မှာရုံးနေပါတယ်နော်ရုံးနေပါတယ်အဲ့ဒါကိုယူဆိုင်ပါနော်ပလောကုံးနန်းတောင်တောက်လျှောက်ပေါ့နော်တမတော်သားလေးလည်းယူဆိုင်ပါနော်တမတော်သားလေးကပူဇော်မျိုးမြေပြင်မှာအားလုံးသတင်းပို့ပြီးသွားပြီနော်ဒါကကိုမင်းကအပေါ်မှာဖိပေးတာနော်ဟာဟာမလို့နဲ့ဟာဟာလို့ရင်မင်းတို့ဘဝသက်သိမ်းတော့မှာနော်မနေ့ကငါမနေ့ကငါကပရိုက်တာ ကိစ္စလေးလှုပ်လိုက်လို့ပရိုက်တာကိစ္စလေးလှုပ်လိုက်လို့ပလောကိစ္စလေးမပြောလိုက်ရတာနော်အဲ့ဒါကိုမင်းတို့အောက်ကြီးဟုတ်ပြီးတော့မလေတမတော်သားတမတော်စစ်သားတွေ၆ယောက်ကြတယ်တဲ့အမလေးပြရလေချင်းဗရတ်ကြီးမင်းတို့အကြမ်းဖက်လုပ်နေတဲ့ကောင်းနေနော်ကောမန်စစ်ကောင်စီဘက်က၆ဦးတည်ရွေးတဲ့မိမိတို့ပလောပီဒီရဲ့ဘက်မှာထိခိုက်မှုမရှိကြပါတဲ့ခွေပြေးဝပြေးပြေးသွားတယ်လို့လှုပ်လိုက်ဒဏ်ရာဒဏ
ီးသွားတယ်လှုပ်လိုက်နော်ဒူးရင်ပင်ရှောင်းလန်းကနေခွေးခွေးပြေးဝပြေးပြီးသွားတယ်လှုပ်လိုက်နော်မင်းတို့ကလည်းလေဥစားပေါ်ဟိုရံပုံငွေရကျင်တော့ဟာလားရံပုံငွေရကျင်တော့ဥစားပလောပီဒီရဲ့ different force ဆိုတဲ့နော်မီဒီယာမှန်အောင်တင်စမ်းမှာကွာဟာလားနော်အခုငါမင်းတို့တရင်မတင်ခင်ငါပိုပြောထားရနော်အခုနန်းတောင်မှာဟာလားနန်းတောင်မှာတမတော်သားတွေနဲ့မင်းတို့ဗရတ်တွေနဲ့အခုတိုက်ပွဲဖြစ်နေတယ်နော်ချောင်းပစ်ပြီးအစ်စ်နဲ့လာမလို့နဲ့နော်တမတော်နော်မင်းတို့လို့လို့ရမှာကအပြစ်မဲ့တဲ့ပြည်သူတွေလက်နက်မရှိတဲ့ပြည်သူတွေပဲမင်းတို့ခေါင်းဖြတ်လို့ရမယ်မင်းတို့တနက်နဲ့တိတ်ထူခြင်းလို့လည်းရမယ်ဟာလားတမတော်သားတွေနဲ့ပြည်သူစစ်နဲ့မျိုးချစ်ဖွဲ့ဦးတော့ဟာလားမင်းတို့လုံးချင်တယ်လုံးလို့မရဘူးနော်အဲ့ဒါခါလေးပြောပြပေးမယ်နော်ကျန်တဲ့နေရာတော့မသိဘူးကွာနော်ဟိုတနင်္သာရီတိုင်းမှာရှိတဲ့မျိုးချစ်အဖွဲ့ဟာလားမျိုးချစ်ဖွဲ့တော့မင်းတို့လုံးလို့မရဘူးနော်ဒါပေမဲ့မင်းတို့တော့ရီမော်ဟောကွာဟာလားနော်နောက်ဟိုအလေးတစ်ချက်ပြောပြပေးမယ်နော်ဟိုဘောအဲ့ဒီနန်းတောင်မှာအခုတိုက်ပွဲဖြစ်နေတဲ့အချိန်မှာကျန်တဲ့ရွာလေးတွေကယူဆိုင်နော်ကျန်တဲ့ရွာကျန်တဲ့ရွာလေးတွေပေါ့နော်ဒီဥစားပေါ့ဟိုထမင်းမစားရွာတို့နော်အဲ့မှာရှိတဲ့ပြည်သူစစ်တေးနော်ဥစားပေါ့ဒီဘက်ပလောကုတ်မှာရှိတဲ့ပြည်သူစစ်တေးဟိုယူဝေါင်ဆဲမင်းတို့ဝေါင်ဆဲကိစ္စမရှိဘူးနားထောင်တရင်ကိုနားထောင်နားထောင်မြတ်ဆဲနော်ဟာဟိုဘူးစင်စုရွာမှာဘူးစင်စုရွာမှာ PDN နဲ့ KNU တွေကအယောက်30ကျော်ရှိတယ်အဲ့ဒါကနော်ပလောကုန်းကိုတိုက်ဖို့အတွက်သူတို့ကစစ်ကူအတွက်အရန်ထားတာနော်တမတော်သားတွေတီးဖို့အတွက်နော်အဲ့မှာရှိတဲ့ကျွန်တော်တို့တမ996တို့နော်တမ996ကသူရဲကောင်းကြီးတွေနော်တမတော်သားကြီးတွေတီးဖို့တမ185ကတမတော်သားတွေတီးဖို့နော်ဘူးစင်ရွာမှာဒီကောင်တွေကပလောကုန်းမှာရှိတဲ့ပလောကုန်းမှာပလောကုန်းကိုဒီကောင်တွေကဝင်တိုက်မယ်နော်ပလောကုန်းကိုဝင်တိုက်မယ်ဟာလားအဲ့မှာပလောပီဒီရတွေကနော်အခုကြိုးစားမှာကြောက်ကရွာမှာနော်ကြောက်ကရွာမှာပီဒီရတွေအမြောက်အများရောက်ရှိနေတယ်နော်ကြောက်ကရွာမှာပီဒီရတွေအမြောက်အများရောက်ရှိနေပါတယ်နော်အဲ့ဒါဂယူဆိုင်ပါနော်ပလောကုန်းကိုဝင်တိုက်ဖို့အတွက်တကယ်လို့ဒီကောင်တွေခွေးပြေးဝပြေးပြေးလာခဲ့မယ်ဟဲ့လားဒီကောင်တွေအင်အားနေသွားပြီဆိုရင်ဒီကောင်တွေအတွက်အင်အားဖြည့်ဖို့အတွက်ဘူးစင်ရွာမှာပီဒီရနဲ့ KNU ကဘောင်း30ရောက်နော်စနပ်ပိုင်းရှိတယ်အဲ့ဒါတမတော်သားကြီးတီးဖို့နော်ဘူးစင်ရွာမှာဒီအခုပလောကုန်းကိုတိုက်ဖို့အတွက်ဒီပလောကုန်းထဲမှာဒီကြောက်ကရွာမှာ PDF တွေရှိတယ် PDF တွေရှိတယ်နော်တော်တော်အများများရရှိနေတဲ့သတင်းအတိအကျရထားတာနော်ဒါပေမဲ့ကျွန်တော်တို့မေးပြမှာလဲကျွန်တော်တို့ပိုင်ရဆိုင်ရကျွန်တော်တို့တမတော်သားတွေကိုကျွန်တော်တို့ပေးပို့ပြီးသားနော်နော်မဆက်နဲ့မဆက်နဲ့လှုပ်ပြထားလိုက်သူတို့ဘဝကနှစ်လပဲကျန်တော့မယ်နော်ပလောကုန်းကိုပလောကုန်းဘက်ပလောကုန်းဘက်ကိုစစ်ကူပေးဖို့အတွက်ဒီ PDF နဲ့ KNU အယောက်30ရာစောင့်နေတာဖြစ်တယ်ဘူးစင်ရွာမှာเนาะအဲ့ရဟိုအဲ့ KNU ခေါင်းဆောင်တဲ့လူကเนาะကော်တူလေးဆိုတာကတော့သူတို့စကားခေါ်ရ KNU အဖွဲ့ကိုခေါ်တာကော်တူလေးဆိုတာကเนาะခေါင်းဆောင်ဖူးတော်နဲ့เนาะဖာအေးဦးဆောင်ထားတာเนาะအိုက်ဖွဲ့ဦးဆောင်တာကခေါင်းဆောင်ဖိုးတော်နဲ့ဖာအေးကဦးဆောင်ထားတယ်နော်လက်ရှိမှာယာယီသူတို့ကျွန်တော်អော်လိုက်တဲ့အတွက်နော်ကျွန်တော်អော်လိုက်တဲ့အတွက်စကန်းကိုទីသွားတဲ့အတွက်ဒီကောင်နေပိန်းတဲ့ချောင်းပြားကိုပြောင်းထားတယ်နော်လက်ရှိဒီကောင်နေစကန်းအခုပိန်းတဲ့ချောင်းပြားမှာရွှေ့ထားတယ်
เนาะไอ้อะไรโอ้แทบပြောပြပြီးမယ်เนาะပိန်နေချောင်းပြားကိုလက်ရှိရွှေ့ထားတယ်เนาะကိုသူလေးကောင်းဆောင်ရဲ့လူကြီးကနီနီဝင်းရွှေတဲ့เนาะကိုသူလေးကောင်းဆောင်ရဲ့လူကြီးကနီနီဝင်းရွှေဖြစ်တယ်သူ့အဖေကစေအိမ်စုရွာကဥခယံသီးဖြစ်ပါတယ်เนาะနာမည်တိကျလေးနဲ့ကျွန်တော်ပြောပြတယ်เนาะတမလို့သားလေးတွေเนาะအိုင်နာပဝင်ကျင်းမှာရှိတဲ့တမလို့သားလေးတွေမင်္ဂလာပါမင်္ဂလာပါကိုအောင်မိုးကြီးเนาะကိုသူလေးကောင်းဆောင်ရဲ့လူကြီးကနီနီဝင်းရွှေဖြစ်ပါတယ်သူ့ရဲ့အဖေကစေအိမ်စုရွာကဥခယံသီးဖြစ်ပါတယ်เนาะကျွန်တော်អော်လိုက်တဲ့เนาะကျွန်တော်អော်ပေးလိုက်တဲ့ပြောပြလိုက်တဲ့เนาะလမ်းမှန်ကိုရောက်ဖို့เนาะခံဝင်ဂရိလာထိုးထားတဲ့ညီကိုတွေเนาะကောင်းကောင်းမွန်မွန်လုပ်ပါဟာလာကျွန်တော်တို့ရှိမှခံဝင်ဂရိထိုးထားပြီးတော့ဟာလာရှိမှခံဝင်ဤထိုးပြီးတော့နောက်ွယ်ရမှာ PDF တွေကိုသတင်းပြန်ပေးနေတာတွေကျွန်တော်တို့သိထားတယ်เนาะကျွန်တော်တို့မျိုးချစ်အဖွဲ့ကခွင်းလုံးမှာမဟုတ်ဘူးเนาะအဲ့ဒါသတိပေးခြင်းနဲ့ကျွန်တော်နာမည်နဲ့တက်မပြောခြင်းဘူးเนาะကျွန်တော်တို့ဒီနိုင်ငံတော်တက်မလို့နဲ့အတူပြည်သူစစ်ကျွန်တော်တို့အထိုင်ချတဲ့နေရာမှာကျွန်တော်တို့နောက်မလုပ်တော့ပါဘူးဟာလာအေးချမ်းစွာနေထိုင်ခြင်းပါမယ်ဆိုပြီးတော့ခံဝင်ဂရိလာထိုးထားတဲ့ညီကိုမောင်နှမများเนาะညီကိုမောင်နှမများเนาะကျွန်တော်တို့ရှိမှလက်မှတ်ထိုးပြီးတော့နောက်ွယ်ရမှာ PDF ကိုဟာလာသတင်းတွေပြန်ပေးနေရတယ်ကျွန်တော်တို့သိရှိထားရပါတယ်เนาะသိထားရရဲ့မျိုးချစ်အဖွဲ့စည်းကခွင့်လွတ်မှာမဟုတ်ပါဘူးเนาะအဲ့ဒါလေးသတိပေးခြင်းတာเนาะမျိုးချစ်အဖွဲ့စည်းကခွင့်လွတ်မှာမဟုတ်ပါဘူးเออကျွန်တော်ပြောနေတာလက်ကဟုတ်လားဒီကောင်ဆောက်ယူလားဆိုရင်ခင်ဗျားတို့လေဘေးမှာဆွဲကြိုးလေးလာဆွဲတဲ့အချိန်ကျမှခင်ဗျားတို့တနိုင်ငံလုံးတကပါလုံးလိုင်းပေါ်မှာတက်လာကြမှာဟာတကယ်ဟုတ်ပါလားဆိုတဲ့ပုံစံမျိုးမပြခြင်းလို့ကျွန်တော်သတိပေးနေတာကိုကိုအမြင်မှန်ကိုကိုခံဝင်ကလေးထိုးထားရင်ကိုအေးချမ်းစွာနေပါเนาะเนาะကျွန်တော်နာမည်တက်မပြောဘူးเนาะခံဝင်ကလေးထိုးထားတဲ့เนาะဒီရက်ပိုင်းမှာခံဝင်ကလေးလာထိုးထားတဲ့လူတွေခင်ဗျားတို့ရှေ့မှာကြတော့တမျိုးနောက်မှာတမျိုးလုံနေကြတယ်เนาะကျွန်တော်တိတိကျကျသတင်းရထားပါတယ်เนาะဆွဲကြိုးမချိတ်ချင်ဘူးဗျเนาะဆွဲကြိုးမချိတ်ချင်ဘူးเนาะနောက်ပြကြတော့အခုဇရက်စိတ်ရွာကเนาะဇရက်စိတ်ရွာကเนาะအမြင်မှန်ရလို့အမြင်မှန်ရလို့ပေါ့เนาะအမြင်မှန်ရလို့လက်တွဲလာတဲ့ညီကိုတွေလဲเนาะကျွန်တော်တို့အများကြီးကျေးဇူးတင်ပါတယ်เนาะကြိုလဲကြိုဆိုပါတယ်เนาะเนาะအခုရပိုင်းမှာဇရဲစိတ်ရောက်မှာရှိတဲ့အမြင်မှန်ရလာတဲ့เนาะကျေးရွာညီကိုမောင်နှမအားလုံးเนาะကျွန်တော်တို့เนาะနိုင်ငံတော်နာဆာကအင်ဆောင်ဆိုးရတက်မတော်နဲ့အတူကျွန်တော်တို့ပြည်သူစစ်ညီကိုတွေနဲ့အတူမျိုးချင်းညီကိုတွေကเนาะအများကြီးကျေးဇူးတင်ပါတယ်ကိုရဲ့ရွာအေးချမ်းဖို့အတွက်ဟာလာအမြင်မှန်ရလာပြီးတော့ဟာလာကိုအေးချမ်းဖို့ဟာလာခိုင်ဝင်ဂရီလေးတွေလာထိုးပြီးတော့အေးအေးချမ်းချမ်းနေဖို့ဆုံးဖြတ်တာခင်ဗျားတို့ရွာအတွက်နော်ကောင်းတော့အရာတခုလို့နော်ကျွန်တော်တို့ကမြင်ဥစားပေါ့တုံးလဲတုံးတတ်ပါတယ်နော်နော်တတိပေးလိုက်မယ်နော်ကျွန်တော်တို့ဒီပလောကုန်းမှလာပြီးတော့ခံဝင်ကလေးထိုးပြီးတော့နောက်ွယ်ရမှာ PDF ကိုသတင်းပြန်ပေးနေတဲ့လုံးရလုံးနေတဲ့ညီကိုတွေနော်နော်ကျွန်တော်တို့ရှိမှာကျွန်တော်တို့ပလောကုန်းမှာဗောနော်ပလောကုန်းမှာခံဝင်ကတိလာထိုးပြီးတော့နောက်ွယ်ရမှာပြန်ပြီးတော့အရင်တိုင်းပဲ PDF ကို PDF ကိုဥစားပေါ့တရင်နေပြန်ပေးနေတဲ့ညီကိုများနော်ကျွန်တော်လုံးဝတည်ကြီးခံမှာမဟုတ်ဘူးနော်ခင်ဗျားတို့ထိုးထားတဲ့လက်မှတ်ထဲမှာပါပြီးသားနော်ခံဝင်ကတိထဲမှာပါပြီးသားနော်ဟာလာနော်ပလောကုန်းကျွန်တော်တို့ပလောကုန်းမှာခံဝင်ကတိလာထိုးပြီးတော့နောက်ွယ်မှာPDF ကိုပြန်ပြီးသတင်းပေးနေတဲ့ညီကိုမောင်နှမများခင်ဗျားတို့ခံဝင်ကလေးထိုးတဲ့ထဲမှာပါပြီးသားနော်ဟာလာအဲ့ခံဝင်ကလေးမှာပါတဲ့အတိုင်းကျတို့ကလုံးဆောင်ပါနော်နိုင်ငံတော်အကြံပတ်ဥပဒေတံပြန်တုတ်ပြန်မှုနဲ့ကျွန်တော်တို့လုံးဆောင်ပါနော်ခံဝင်ကလေးထိုးပြီးမှဟာလာခံဝင်ကလေးထိုးပြီးမှလုတ်တာတော့နော်ခင်ဗျားတို့လည်းထိုးပြီးသားပါနော်လက်မှတ်ထိုးတဲ့ဆာရွက်ထဲမှာခင်ဗျားတို့တည်ပြီးသားနော်ကျွန်တော်ပြောပြเสียအကြောင်းမရှိဘူးเนาะကျွန်တော်ပြောနောက်ထပ်ထပ်ပြီးပြောပြเสียအကြောင်းမလို့ခင်ဗျားတို့ထိုးသွားတဲ့လူတွေတီးပြီးသားเนาะเนาะတီးပြီးသားတဲ့အတွက်ခင်ဗျားတို့လေပင်မှဆွဲကြိုးလာဆွဲတယ်ကျွန်တော်တို့ပြစ်မဟုတ်ဘူးเนาะသဘောပါလားเนาะဟာလာကျွန်တော်ပြောเสียအကြောင်းမရှိတော့ဘူးเนาะခင်ဗျားတို့ခံဝင်ကလေးထိုးလာတဲ့နေရာမှာပါတယ်เนาะဟာလာခံဝင်ကလေးထိုးလာတဲ့နေရာမှာပါတယ်ဖြစ်တဲ့အတွက်เนาะလေပင်လာဆွဲခံရတယ်ဆိုရင်တော့ကိုယ့်ပြစ်နဲ့ကိုယ်ပေါ့
နော်ခံဝင်ကတိမထိုးထားတဲ့လူကကိစ္စမရှိဘူးခံဝင်ကတိထိုးထားပြီးတော့နိုင်ငံပေါ်ကိုဟာလာအေးအေးချမ်းချမ်းနေပါမယ်ကိုလိုကိုလိုပါမယ်ခံဝင်ကတိထိုးပြီးမှဟာလာတစ္ဆာဖောက်တာကတော့တစ္ဆာဖောက်လို့သွားတဲ့လမ်းကြောင်းတိုင်းပဲခင်ဗျားတို့ရောက်မှာနော်တကယ်မလုပ်ပါဘူးလို့တော့မတွေးနဲ့နော်သိလားနော်ဂျက်ကရော်မှာဂျက်ကရော်မှာနော်ဒါဥစ္စာရဲဘော်တက်မလို့သားလေးတွေထူးကူးယူဆိုင်ပါနော်ပလောကုန်းရော်မှာရှိတဲ့နော်ဥစ္စာပြည်သူစစ်ကိုကလာနီနဲ့တက်မလို့သားလေးတွေထူးကူးယူဆိုင်ပါနော်ကျွန်တော်ကတော့ကျွန်တော်တို့ကသတင်းတိကျယူရလေနော်ဒင်းညညဆက်အခုဆက်တော်ရွာရဲ့ရှိကကျော်ချမ်းမြေပိုင်ချမ်းမြေပိုင်ဟိုသာချမ်းမြေကဘာထမင်းဆိုင်ရမတ်မူကတော့ပြေးပြီသူ့ကိုယ်သူမလုံတော့ပြေးပြီနော်ကျွန်တော်မနေ့ကអော်လိုက်တယ်အကြမ်းဖက်ကားသမားတွေလာသမျှအလားထိုင်းကိုဆင်းမဲ့ကားတွေထိုင်းကနေပြန်တက်လာတဲ့ကားတွေမှာသူ့ထမင်းဆိုင်မှာကိုထမင်းကိုရောင်းပေါ့ဟာလားကိုစီးပွားရေးကိုလုပ်ပေါ့ဟာလားအဲ့ဒါကိုစီးပွားရေးကိုမလုပ်ဘူး။ तू ကဒါသမျှကားတွေကိုဟလာ PDF ကိုထောက်ပံ့ဖို့ PDF ထဲကိုဝင်ဖို့စီယုံတာ။နော်။ပြေးပြီဆိုင်မှာမရှိတော့ဘူး။ထိုင်မှာမနေရတော့ဘူး။နေတာနဲ့နေရတဲ့ဆွဲကုတ်ခံရမှာ။သိလား။ကိုလို့ကိုမလုပ်ဘူးလေ။ဖင်တက်မရနဲ့။နော်။မင်းတို့ကို NUG ကလာပြီးတော့ကာကွယ်မှာမဟုတ်ဘူး။နော်။ NUG ကမင်းတို့ကိုလာကာကွယ်မှာမဟုတ်ဘူး။တော်သူတို့ကိုတော့သူတို့ဟိုမှာဟိုမင်းတို့ပြောတဲ့အဖွဲ့အစည်းပေါ့လေလိုင်းပေါ့တရောင်းစားအဖွဲ့ပေါ့သူများနိုင်ငံမှာတော့ဟိုမှာဘလူနေဘလူထိုင်ရလဲမသိဘူးเนาะမင်းတို့အဲ့မှာကို့မြန်မာပြည်ထဲမှာနေပြီးတော့လက်ရှိအစိုးရကိုပုံကန်နေတဲ့ကောင်တွေဟာလားနာမည်ပါသွားရင်တော့ကြည့်ရှောင်เนาะအေးအမြင်မှန်ရလို့ခိုင်ဝင်ကလေးလာထိုးဟာလားကိုတိုင်ရင်သားညီကိုမောင်နှမတွေဖြစ်တဲ့အတွက်ခွင့်လွတ်ပေးတယ်ဟာလားအေးကြညာကိုသာလို့အေးရှင်းမခိုင်ဝင်ကလေးထိုးပြီးတော့နောက်မှာအရင်တိုင်းပဲပြန်လို့ရင်တော့เนาะလက်ပင်ဆွဲကျိုးချိတ်ဖို့ပဲရှိရတယ်เนาะအပူမပြောတော့ဘူးနော်ဒီလိုဆိုင်ပါနော်အခုဂျက်ကာရွာမှာရောက်နေတဲ့ဟာလာအကြမ်းဖက် PDF ရဲ့လက်ထဲမှာနော်အကြမ်းဖက် PDF ရဲ့လက်ထဲမှာဒရုန်းတွေပါတယ်နော်ဒရုန်းတွေပါတယ်ညဆိုရင်မီးစိမ့်စိမ့်မီးနီနီကိုရွာနာကတ်တာနဲ့ပြစ်တာချနော်ပြစ်တာချပါနော်ဒီကောင်းလေးဒရုန်းတွေပါတယ်ထူးယူဆိုင်ပါမတည်ဘူးဗျနော်ရေမင်းအကောင့်တင်ထားတာဗလားဆိုကျွန်တော်ဒီချိန်မှာရေမင်းနဲ့ကျွန်တော်မပတ်သက်ဘူးကြအဲ့လိုကောင်စိုးတွေနဲ့ကျွန်တော်တဲ့အကောင့်မရှိဘူးနော်ဟိုရှိတယ်ဆိုရင်ကိုရန်မျိုးအောင်လားမသိဘူးနော်ဥစားပေါ့ဟိုကျွန်တော်တို့စီဘီမှာပို့လိုက်အဲ့မှာခုကျွန်တော်မေးကြည့်လိုက်နော်ဘာသတင်းတင်ထားတာလဲဟိုတင်ထားတဲ့သတင်းကိုကျွန်တော်ဒီမှာဟိုချိတ်လေးကိုတင်ပေးလိုက်နော်ကျွန်တော်တို့ရှင်းပြောမယ်ဆိုရင်သူများပြောတာကိုလေလိုင်းပေါ်ကနေ Facebook ပေါ်မှာပြောတဲ့ဟာကိုကျွန်တော်သိပြီးတော့ကောင်းနေမထဲဘူးမြေပြင်မှာကျွန်တော်တို့လောရမယ့်ဟာတွေကိုကိုတက်မလို့သားတွေနဲ့ကိုပြည်သူစစ်တွေနဲ့ကိုမျိုးချစ်တွေနဲ့ကျွန်တော်တို့မြေပြင်မှာလုပ်တယ်နော်တချို့ဟာတွေက Facebook ပေါ်မှာမှန်တာရှိတယ်လို့မှားတယ်ဟာပဲရှိတယ်နော်ရေးမင်းတင်တဲ့ဟာကတော့ရှင်းပြောမယ်ဆိုရင်ဗျာဟိုဆိုတာတစ်ဖက်ကမလားနော်ကိုလေးပါလေကျွန်တော်လုပ်ပြရမလားမလုပ်ဘူးထွီးယွန်လို့နော်ခင်ဗျအဲဆဲတာပါကျွန်တော်ခင်ဗျကိုလုတ်ပြခင်ဗျလုတ်ပြမလုတ်ဘူးထွီးယွန်လို့နော်မဆဲနဲ့မဆဲနဲ့ဆဲတယ်ဟိုဆဲအေးကြမ်းကြမ်းပြောလို့ရတယ်ခင်ဗျတို့လုတ်ရတယ်ဒီနေ့ဆိုရင်မတရားဆိုးတာနော်ဟာလာမိန်းကလေးတယောက်ကိုလက်ပြန်ကျိုးတုတ်ပြီးတော့ခေါင်းကိုဓာတ်နဲ့ခုတ်တာခင်ဗျတို့ကအရေးတော်ပုံနဲ့မို့ခင်ဗျတို့တာလီဘန်ဟာလာတာလီဘန်အဆင့်ဖြစ်နေပြီနော်နာဆာကအင်ဆောင်ဆူရလူချင်းမင်းနဲ့လည်းနော်ဥစားထိမ့်ထိမ့်သိမ့်သိမ့်နဲ့လုတ်ဖို့အချိန်ကြနေပြီနော်တနေရာတည်းမဟုတ်ဘူးသခိုင်းတိုင်းတစ်ခုတည်းမဟုတ်ဘူးပခုတ်ခုတစ်ခုတည်းမဟုတ်မြောင်တစ်ခုတည်းမဟုတ်ဘူးတနိုင်ငံလုံးမှာအကြမ်းဖက်လုံနေတဲ့လူတွေကိုနော်တိတိကျကျနဲ့အမိန်လေးနဲ့လုံတင်နေပြီနော်အခုကကျွန်တော်ညမာနိုင်ငံကဟာလာအရေးတော်ပုံနဲ့မဟုတ်တော့ဘူးတာလီဘန်နော်တာလီဘန်ပုံစံမျိုးတွေဖြစ်နေပြီနော်အုပ်စုဖွဲ့အနိုင်ကျင့်တာတွေအုပ်စုဖွဲ့တပ်ဖြတ်တာတွေတဖေးဖေးနဲ့တရက်တရက်ပုံမူတိုးပွားလာတာတွေဖြစ်နေတယ်နော်နော်နောက်ပြီးကြတော့နိုင်ငံတော်နာဆာကအင်ဆောင်ဆိုးရလူကြီးမင်းများပေါ့နော်ကျွန်တော်ကာကွယ်ရေးဝန်ကြီးကိုကာကွယ်ရေးမှာတာဝန်ယူထားတဲ့နော်နိုင်ငံတော်ဝန်ကြီးကိုတောင်းဆိုချင်တာကကျွန်တော်တို့ပြည်သူစစ်အဖွဲ့တွေကိုလက်နက်ကောင်းကောင်းလေးတွေတက်စစ်ပေးစေချင်ပါတယ်။မြေပြင်မှာအခုအကြမ်းဖက် PDF တွေနဲ့ထိတိုက်တွေ့နေရတာကနော်ရွာတွေမှာရှိတဲ့ဖွဲ့စည်းပေးထားတဲ့ပြည်သူစစ်တွေနဲ့ထိတိုက်တွေ့နေရဖြစ်တဲ့အတွက်နော်အမျိုးမျိုးမေခအမေရိကအော့ကော်တောင်းမှာရှိတဲ့အမျိုးမျိုးအနေနဲ့တိုင်းမှာဖွဲ့စည်းပေးထားတဲ့
ပြည်သူစစ်အဖွဲ့လေးတွေကိုနော်လက်နက်ကောင်းကောင်းလေးတွေတက်ဆင်ပေးစေခြင်းပါတယ်ကျွန်တော်တောင်းဆိုခဲ့တာဒီဟာနဲ့ဆိုရင်တော်တော်နှစ်6လလောက်ရှိခဲ့ပြီဗျနော်ပြည်သူစစ်လေးတွေတကယ်အခုတနင်္သာရီတိုင်းမှာရှိတယ်နော်ဟိုတနင်္သာရီတိုင်းမှာရှိတဲ့နော်ကျွန်တော်တို့ပြည်သူစစ်အဖွဲ့တွေကိုနော်အားလုံးကိုချုပ်ကင်နေနော် G1 ကြီးနော်ပြည်သူစစ်ကျွန်တော်အခုထိတ်ထိတ်တွေးနေတဲ့ပြည်သူစစ်အဖွဲ့တွေကိုနော်လက်နက်နော်ကောင်းကောင်းမွန်မွန်လေးတွေတက်ဆင်ပေးပါပေးစေခြင်းပါတယ်နော်ကျွန်တော်တောင်းဆိုပေးတာပါနော်အကြံဖတ် PDF တွေမှာကနေ့တိုင်းတောက်လျှောက်လို့ချောင်းလာပစ်တယ်နော်ဒီကောင်တွေကချောင်းဟိုစားပေါ့ချောင်းပစ်ပြပြပဲရှိတာပါနော်အဲ့ဒါမို့လို့နိုင်ငံတော်နာဆာကအိဆောက်ဆိုးရမှာတာဝန်ရှိလူကြီးမင်းများလည်းသိစေရန်တနင်္သာရီတိုင်းမှာရှိတဲ့ဘလော့မှာရှိတဲ့ PDF ပြည်သူစစ်အဖွဲ့တွေကိုအားလုံးကိုချုပ်ကင်တဲ့နော် G1 ကြီးကိုလည်းလေးလေးစားစားလေးစားစွာဖြင့်တောင်းဆိုလိုတာပါနော်ကျွန်တော်တို့ဘလော့ကုန်းမှာရှိတဲ့နော်ပြည်သူစစ်အဖွဲ့တွေကိုနော်လက်နက်ကောင်းမွန်စွာတက်ဆင့်ပေးစေခြင်းပါတယ်နော်ဘာလို့ဆိုကျွန်တော်တက်မတော်သားလေးတွေကတော့တက်မတော်သားလေးတွေဆိုတော့အများကြီးစကမ်းထိုင်လို့မရအောင်အကြိုက်စကမ်းထိုင်တာမဟုတ်ဘူးသတင်းရရချင်းသူတို့ကဟလာလှုပ်ရှားထွက်ရတဲ့ကလေးတွေဆိုတော့ကြံခဲ့တဲ့ပြည်သူစစ်တွေကနော်သူတို့ကဟန်ပြရှိတယ်လေ viewer ဆိုတာသူတို့ဘက်မှာ viewer ရှိတယ်လို့ကိုယ့်ဘက်မှာလည်း viewer ရှိတယ်လို့ဟလာတစ်ဖက်ကနေဟန်ပြသွားပြီးထွက်တယ်မှာကြံခဲ့တဲ့ဒီကြံခဲ့တဲ့ဒီရွာတွေမှာရှိတဲ့ပြည်သူစစ်တွေကလူအင်အားနဲ့တက်ရတယ်မယ်ဆိုရင်ကျွန်တော်တို့ကင်ထားတဲ့တနက်တွေဒီဟလာအနည်းဆုံးအော်တိုမောင်းအော်တိုဆွဲနိုင်တဲ့တနက်တွေဖြစ်ဖို့ကျွန်တော်တောင်းဆိုပေးတာပါနော်တကယ်လည်းလက်တွေ့လုံနေတဲ့အဖွဲ့အစည်းတွေဖြစ်တဲ့အတွက်နော်တနင်္သာရီတိုင်းမှာရှိတဲ့တိုင်းရင်တိုင်းတိုင်းမူကြီးကတကွာနော်ပြည်သူစစ်အဖွဲ့တွေကိုချုပ်ကင်ထားတဲ့ G1 ကြီးပါတောင်းဆိုပေးတာပါနော်ဘလောကုန်းမှာရှိတဲ့ကျွန်တော်ပြည်သူစစ်အဖွဲ့ကိုလက်လက်ကောင်းမွန်စွာတက်ဆင်ပေးစေခြင်းပါတယ်နော်ဒီကောင်တွေကဒီဘလောကုန်းကိုပဲမဲနေတာဖြစ်တဲ့အတွက်နော်ဘလောကုန်းမှာရှိတဲ့ပြည်သူစစ်အဖွဲ့တွေကိုလက်လက်ကောင်းမွန်စွာဟုတ်လားတက်ဆင်ပေးစေခြင်းပါတယ်နော်ကျွန်တော်တို့မျိုးချစ်တို့ကတော့ရတဲ့ကိစ္စမရှိဘူးကျွန်တော်တို့မျိုးချစ်ကဟလာမျိုးချစ်ဆိုတာကမျိုးစစ်လို့မျိုးချစ်လို့ဟလာကျွန်တော်တို့တက်မတော်နဲ့တူလက်တွဲထားတဲ့အဖွဲ့အစည်းကကျွန်တော်ကိုယ်စိတ်ကိုယ်စားနော်ကိုယ့်လက်နဲ့ကိုယ်ဝယ်ကင်ပါမယ်နော်ကိုယ့်လက်ကိုယ်ကိုယ့်လက်နဲ့ကိုယ်ဝယ်ကင်ပါမယ်နော်တကယ်ပြည်သူစစ်တွေကိုနော်လက်နဲ့ကောင်းကောင်းလေးတွေဆင်ပေးပါလို့နော်နိုင်ငံတော်နာဆတ်ကအင်ဆောင်ဆိုးရလူကြီးမင်းများနဲ့နော်တနင်္သာရီတိုင်းမှာရှိတဲ့နော်တနင်္သာရီတိုင်းမှာရှိတဲ့နော်ပလောမြို့မှာရှိတဲ့တိုင်းမူကြီးနဲ့နော်ဟုတ်သားပေါ့ G1 ကြီးကိုလည်းနော်ပြည်သူစစ်အားလုံးကိုချုပ်ကင်ထားတဲ့တနင်္သာရီတိုင်းမှာကင်ထားတဲ့ပြည်သူစစ်အားလုံးကိုချုပ်ကင်တဲ့နော် G1 ကြီးကိုလည်းလေးလေးစားစွာတောက်ဆူပါတယ်နော်ရေးမှဆိုကြည့်ဒီနေ့ဆိုရင်ရေးမှဆိုရင်ဒါဟုတ်ဒီလားဟုတ်ဒီဖြစ်စေမဟုတ်ဒီဖြစ်စေနော်လိုင်းပေါ်မှာတက်လာတဲ့အတွက်နော်ရေးမှဆိုရင်လည်းကင်းဆောင်နေတဲ့ပြည်သူစစ်တွေကိုတက်ခံလိုက်ရတယ်ဘာကြောင့်လဲကိုဘက်ကပြည်အားကမကွာမတူနော်ဟိုတော့ကာပိုင်နေတစ်ချက်ပြက်ကာပိုင်နေခုခဲမှာအရာမရောက်တော့ပါဘူးเนาะတစ်ဖက်က PDF တွေဘာတွေကိုင်းနေလဲအော်တိုဂန်နေကိုင်းနေပြီ AK47 တွေကိုင်းနိုင်နေပြီเนาะ AK47 တွေကိုင်းနိုင်နေပြီတစ်ဖက်ကအကြမ်းဖက်လုပ်တဲ့လူတွေက M60 တွေအများကြီးပဲသူတို့ကိုင်းနိုင်နေပြီကျွန်တော်တို့ပြည်သူစစ်တွေနဲ့ကျွန်တော်တို့ပြည်သူစစ်တွေဆိုတာတက်မတော်နဲ့အနီးကပ်ရှိခဲ့တဲ့အဖွဲ့အစည်းဖြစ်တယ်เนาะအဖွဲ့အစည်းဖြစ်တယ်မဟုတ်သာပေါ့ဒီပါကွာမင်းမဆဲနဲ့ငါပြောတာမင်းဥစားပေါ့ဒါဟိုကို့အဖွဲ့စည်းတဲ့ငါတောင်းဆိုတယ်မင်းတို့ဆဲလေကိစ္စမရှိဘူးမင်းတို့ဆဲပိုင်ခွင့်ရှိတယ်ဆဲလို့ရတဲ့အချိန်မှာဆဲပိုင်ခွင့်ရှိတယ်သဘောပေါက်လားဝေါ့ဆဲတာနော်ဝေါ့ဆဲတာနော်နောက်ပြီးကြမှနောက်ပြီးကြမှအာကျွန်တော်တို့အိမ်ကိုကျွန်တော်တို့ရွာကိုတက်ကမိချို့သွားပါတယ်ပြည်သူစစ်ကမိချို့သွားပါတယ်ပြူစော်ရီဖွဲ့ကမိချို့သွားပါတယ်မျိုးချစ်ဘွဲ့ကမိချို့သွားပါတယ်ဆိုပြီးလိုင်းမော်တက်ပြီးတော့ပောက်ကဲလျှောက်မကြီးနဲ့နော်ဟာလားတခါလေးပြောလိုက်ပြီနော်တိုင်းပြည်ဖြတ်နေတဲ့အကြမ်းဖက်လူသမားတော့တိုင်းပြည်မြေပေါ်မှာထားမှာတော့မပူနဲ့နော်ဟာလားဒီလားအမြင်မှန်ရလာရင်တော့မင်းတို့ကောင်းစောင့်ကြည့်နေထားတဲ့မင်းတို့ထားအောင်မှာနိုင်ငံအေဂျင့်နဲ့ချင်းကြည့်သဘောပေါက်လားနော်သဘောပေါက်လားစောင့်ကြည့်နေထားတဲ့ကိုမင်းတို့ဟာလားထားအောင်မှာနော်ဝေါအောင်စေတာဝေါအောင်စေတာငါပြောနေတဲ့စကားထဲမှာအနတ်အဓိပ္ပာယ်တွေအများကြီးပါတယ်နလမကြတော့သောပါလားဒီကောင်လေးအဲ့လိုပဲလိုက်ပြီးသွားရင်ဒီကောင်လေးရှာလို့ရှာလို့မရဘူးနော်ဒီကောင်လေးအဲ့လိုပဲဟိုကြောက်လဲကြောက်တယ်ပေါ့ပေါ့သတင်းလဲနားထောင်ခြင်းနဲ့ဟာလားသတင်းလဲလာယူခြင်းနဲ့ဟာလားကြောက်ကြောက်နဲ့သူတို့မှလာကြည့်နေရတာနော်လင်းယုံကိုမင်းအကောင့်ကိုဒီကောင်ကစော်တာတကယ်စော်တာနော်အဲ့ဒါပြောပြီးသားနော်ဂျက်ကရွာမှာဂျက်ကရွာမှာနော်ဂျက်ကရွာမှာဟုတ်သားပေါ့အမျိုးဖြတ် PDF တွေအများကြီးပဲနော်သူတို့ကိုနောက်ကနေစစ်ကူကော်ဖို့ဆိုပြီးကော်ကိုစားပေါ့ကော်တူလေးအဖွဲရလဲဟာလာရောက်နေတယ်နော်
ye nai no no ye tha wa so hala ai lo ye nai no no ye tha no na bu jo ro chano ru ta nai ngan lo ma shi de no ta no chano ta nai ngan lo ma shi de ni go mon no wa ri bo no e jan jin ne ni go mon no wa ri a myo da yi ni go mon no wa ri myo chi ni go mon no wa ri chano ru myo chi tet paung su so de a phwe le ri khmyar lo phwe ya me no a chain ja ni bi no ko min pyo ni da daw naw ja ni a chain ja ni bi no myo chi tet paung su so de no myo chi ni go ri Along suit go bay yon Ubama Ubama Yango Mazu Yango Muchi Pue Ala. No Baguma Zuleba go Muchi Pue Ala. Muchi Muchi a poor lady Pue Bido Along Muchi the Bonsu Sure Tamarone to let when I met Muchi a poor Puebo Changani, you know. Puebo Changi Jani, you know. Davi me, Genobia me, Muchi a poor Sura Garo, no Nanganoe Lada Saramabu. No, Nangan Dogu Chide, no, Totawan Yetoma, Pidonzum, Bugue, Do ye, Diana Silonim, Silonim, Bugue, Do ye, a chocha, Anna Didan Kaime, Do ye, Naga Nangata, Nangan, Tarima, Shide, now Totawan Yetoma, Shide, Muchi, Puedi, Kose Kusa, Hala, Tamarone, Pidugo, Bubang Bawan, Bidden, Muchi, Puedi, Puedin Navy, no, Puedin Navy, Siloma, Chinja Navy, no, Muda in Nigulimia, no. Limo Debido, no, Tiona Dio, General Go, Mudae Chinibu, Poka Nimesa, Camaro Gogugu, Alla, Takugu, Ye, Champilla, Gabby Suyen, Gogugu, Gagwe Nime, Gogugu, Gagwe Nibu, Alla, Tinani Terome, no, Gogugu, Gagwe Nime, no, Cookie Calama, Dafura, Tonsalum Yaro, Taki Machido, no, Taki Machido, No, I don't know the type of Yabime, Yamanangamashida, Mubada, Tatana Chimenu, Nigu Monmari, Kamaru Daga Nilu, the Paga Daga Nil, Kimodo de Dwe, No, Go Go Go, Baluga Guyame, no Limoma, Mabiobiau, No, How dare go when I in, no, Guse, no, Dojo Chama, Dojo Chama, Digoni, no, Digonia, Ima, to Jagga Yoma, Iam Yare, no, Jagga Yoma, Iam Yare, PDI, Iam Yare, no, I don't know the Rinya Tare. No, Jagayo, my Yandrom Yabare, no, I don't shout. You say Java, no. The Divian and Usaja. You are not Kalarane, Quion and Jalarane, Alla. No, Yamalu, Quion and Jalane, Sora so. No. Don't want good, you are a good Kamakamane, no. Tagulu Uzabo, oh, Nangaye Chini, Nangaye Chini, Magoni de Galaima. No, Yasin, I Jolalu, Quiri, Maria Honi, so ye. I quit home never go dead at two. No, Linga Jello, Chopi be like. No, Chopi be look, Rupian Pides, no saw. Amona saw. No. No, Alo Nigu Monomai, the Nangaloma, the Mother Nangaloma, she got the agent one in the Nigu Monomari go. Alla, a jump moza bo. Amuda Nigu Monomari or Muchi Nigu Monomari or. No, go me pioni, they be my body. No, General Tijara, let's see it. No, Ada Mulu. No, Pidu City, Puena, Josa. No, Pidu City, Puena, Josa. Pidu City, Puekamio, Lenna, Gongong Lady, Lenna, Tessin Bibu. Ala, go, Puebi, Taimuri. Ala, Gongongi, Bono, Gongongi, General Tabiobime. No, go, Guru, Puebi, you are Puebi, Gongongi, Gongongi, Boma. Ala, Lenna, Gongong Lady, Tessin Bibu. No, Gugale, Gugale, Lenna, the Kunanga. Go Lumio, go Bada, do a jump up. Lonely the Ludigo Shimbo so that Kawangri told him, no? Oh, you are going like all day, Mori, you are in it, no? No, we got all, no? Oh, that war. Diga Majinaba, no? Oh, a new Bada than I don't need Niguri, no Camaro General, but Jack the Wusso in there, no, no, my pure. No, now my pure general, no yet the Majai Bu, General Tuani, Piosu, Majai Bu, now my pure. No, no, Lele, Kamiaru, no, go, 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 a poet, Lili, Puena, Josa, no, Tamarone do let we be do. Tamarone do let we be do, a poet, Lili, Puena, Josa, Ba, Pidu, Diga, Pidu, Sebo, Nanganet, they were the year when a poet, Pio, no, Tamaroye, a young poet, Sibo, Yabiomesuin, no, Pidu, Sura, Tamaroye, a young poet, no, a young Puzegi, Puena, a Guaga, a jumper, Loda. Torema Mobo, no, a jumper di Pipiani Dari Kukalani or Tolai Dobby, eh, they chug you say, no, they chug you say, Tokayo, no, I look Piama, Arama, Gomino, Muchi, Puet,
no, train the idea, Pidu Sefoga, I do, no, train Javizo, train Yavido, Twataso, Komea, Apire, Kogole, Gusaja, no, Pomo, Matonello, no,